ကဲလာပါပြီဒီနေ့တော့အရင်ဟင်းလုံးဝမလိုပဲနဲ့စားလို့အရင်ကောင်းပြီလူတိုင်းကြိုက်တဲ့မြင့်ချင်မောင်ပုံစံကျော်ဘတ်၄00တန်းချင်မောင်ဦးကြီးကိုလာပြီးတော့ကြော်ပြသွားမှာဖြစ်ပါတယ်ကြော်နီးလေးကိုမကြည့်ရှုခင်နေမှာနောက်တင်ဆက်မဲ့ဗီဒီယိုအသစ်တွေကိုလည်းမလိုရအောင်လို့ကျွန်တော်ရဲ့ YouTube Channel လေးနဲ့ Facebook လေးကိုလည်း Like and Share တွေနဲ့ Subscribe တွေနှိပ်တော်ပြီးပို့တောင်းဆိုချင်ပါတယ်ခင်ဗျာအရင်ဆုံးကျွန်တော်တို့မကြော်ခင်မှာဈေးရရလာတဲ့ပုံစံလေးတွေကိုခေါင်းဖြုတ်ပြီးလို့ရှိရင်ရေသန့်နေနဲ့3လေးခါလောက်ဈေးပွားလို့ရှိရင်အခုလိုဒဲအိုးလေးထဲမှာမီလီပပါလေးဖွင့်ပြီးလာပြီးတော့လော်ပါမယ်အရသာတို့အတွက်ကြတော့စားလေးအတင်းတင်းထည့်မယ်နောက်ထပ်ဆွနှမုတ်လေးအတင်းတင်းထပ်ထည့်ပေးပါနော်ဆွနှမုတ်ကြတော့သူ့ရဲ့ညီနက်တွေကိုရော့စီတဲ့အတွက်ပါပြီးလို့ရှိရင်ရေလေးအတင်းတင်းတော့ပဲထပ်ပြီးတော့ထည့်ပေးပါမြင့်နဲ့ချင်မောင်ကြော်တဲ့ခါကြလို့ရှိရင်တော့ပုံစံလေးကိုဒီ site ဒီရွက်စားလေးသုံးတာအကောင်းဆုံးပါပဲเนาะသူ့ကိုအခုလိုမျိုးအယောင်လေးနဲ့နည်းနည်းလေး6လာပြီဆိုလို့ရှိရင်တော့သုံးရပါပြီဒီထက်6အောင်လော်ပြီးချင်တယ်လော်လို့ရပါတယ်ပြီးလို့ရှိရင်ချင်မောင်လေးကိုကြတော့အရွက်လေးတွေတည်တံဖြုတ်သွားလို့ရှိရင်တော့ပုံစံလော်ထားတဲ့ဦးလေးထဲမှာပဲထပ်ပြီးတော့လော်ပေးပါမယ်တချို့ချက်နီးတွေကြတော့ချင်မောင်ရုပ်ရည်လေးအနေငယ်ထည့်ပြီးတော့ပျောက်လို့ရှိပါတယ်ဒီမှာကြတော့ရည်လေးလုံးဝမထည့်ထားပါဘူးเนาะမီလီပပါအနေနဲ့အနေငယ်နွမ်းပျောက်လာတဲ့အထိမြွေပေးလိုက်ရပါပဲဒီလိုမျိုးလေးနွမ်းပျောက်လာပြီဆိုလို့ရှိရင်တော့သူ့ကိုသုံးလို့ရပါပြီเนาะဒါဆိုလို့ရှိရင်တော့ဂျုံကြီးလေးကိုတွားပြီးတော့ဆက်ကြည့်ပါမယ်ဦးလေးထဲမှာစီလေးအတင်းတင်းထည့်ပြီးတော့ထည့်ပါမယ်เนาะစီအီလေးကြားတယ်ဆိုလို့ရှိရင်လည်းနည်းနိုင်သုံးရပါတယ်စီလေးအနေငယ်ပူနွေးလာပြီဆိုလို့ရှိရင်ထောင်လာတဲ့ကြက်သွုံကြီးကြက်သွုံကြီးထည့်ဆွနေမုတ်ထည့်အစိမ့်မုတ်ထည့်နောက်ထပ်မြုပ်တီချန်ထောင်းလေးထည့်ပြီးရင်အကြက်မုတ်လေးအတင်းတင်းထားထည့်ပါမယ်ထည့်လိုက်တဲ့ကြက်သွုံလေးတွေအယောင်လေးတွေအနေငယ်မွေးကြလာတဲ့အထိမီလီပပါလေးဖွင့်ပြီးတော့ပြန်မွေးပါမယ်ကြက်သွုံနှင်းလေးတွေအခုလိုအစီပြန်လာပြီဆိုရင်ရေတန့်စင်အောင်ဆေးထားတဲ့မြင့်ပြုတ်လေးတွေကိုလာထည့်ပေးလို့ရပါပြီချင်မောင်ကျော်ကျော်တဲ့အခါမှာမြင့်နဲ့ကအရန်လိုက်ဖက်တဲ့အတွက်ကြောင့်မြင့်ကိုမြင်များကြိုက်ရင်မြင်များလေးထည့်သုံးပေးပါနောက်ထပ်ချင်မောင်ရဲ့လိုက်ထားတာလေးကိုလာပြီးတော့ထည့်ပါမယ်နော်အရသာအတွက်ကြတော့ကျွန်တော်နောက်ထပ်ငါးငံပြရည်လေးကိုအနေတော်လေးတွားပြီးတော့ထည့်ပါမယ်ပြီးလို့ရှိရင်စားလေးအတင်းတင်းထည့်မယ်နောက်ထပ်အချိုမုတ်လေးပါကြိုက်ရင်အနေငယ်ထပ်ထည့်ပေးပါချင်မောင်ကြော်တဲ့အခါမရှိမဖြစ်ကြတော့ငပိစိန်သားလေးကိုအရေးဖြော်ပြီးထည့်ပေးပါနော်အကယ်၍ဒီနေရာမှာအရန်ချောင်းနေမယ်ဆိုလို့ရှိရင်တော့ရည်လေးအတင်းတင်းထပ်ထည့်နိုင်ပါတယ်ထည့်လိုက်တဲ့အရသာလေးကိုအလုံးလုံးဝဝါလို့ရှိရင်အခုလိုအစီပြန်လာပြီဆိုလို့ရှိရင်တော့ပဇွန်လေးတွေလော်ထားတာတားပြီးတော့ထည့်ပါမယ်ပဇွန်ကြတော့ဒီနေ့ကျွန်တော်ထည့်လိုက်တာ3ကီလိုဆိုတော့နည်းနည်းလေးများသွားတယ်ခံစားရပါတယ်ပဇွန်လေးတွေထည့်ပြီးသွားပြီဆိုတာနဲ့မီးလေးကိုအနေတော်ပပါလေးဖွင့်ပြီးတော့ဒီလိုမျိုးလေးလုံးပြီးနှံ့အောင်ရောသမားဝေးပေးပါနော်အားလုံးနှံ့သွားပြီဆိုလို့ရှိရင်တော့ဒီချင်မောင်ကျော်ရဲ့အရသာလေးကိုလာမြည်ပေးလို့ရပါပြီနော်ကဲဘောဘောထည့်လိုက်တဲ့အရသာလေးအလုံးနဲ့နှံ့သွားပြီးအစီလေးလည်းအနေငယ်ပြန်လာပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့ချင်မောင်ကျော်လေးတုံးဆောင်လို့ရပါပြီเนาะဒီနေ့ကျတော့စီအများကြီးထည့်မတုံထားပါဘူးเนาะစီလေးအတင်းတင်းလောက်နဲ့အလုံးလိုက်ဖက်ညီအောင်ချက်ပြထားပါတယ်လိုက်ပြီးတော့ကြော်ချက်စားကြည့်ကြည့်ပါเนาะအားရပါဦးညအခုပဲကြော်ပြီးတယ်ပူနွေးနွေးလေးရှေ့ပဲเนาะပဇွန်ကတော့ထိုင်းမှာစိတ်တော်ရက်ရှင်းပဲရတာတော့ရှင်းစီဦးကြတော့အများကြီးမထည့်ရကြော်တာတော့ဆက်လေးကြိုက်ဆိုတော့စတောက်လေးကြိုက်
ဒါပါပြီနောက်ထပ်ဒီအချိန်မှာကျွန်တော်ထပ်ပြီးတော့တွေ့ရမှာเนาะ